ဟယ်လိုမင်္ဂလာပါအားလုံးပဲမင်္ဂလာမနက်ခင်းလေးပါအာမနက်ခင်းလေးမှလीအာဘာလေးပြောပြခြင်းစိမ့်ဖြစ်လာလဲဆိုတဲ့ခါကျတော့အကိုရဲ့အတွေးတွေကိုဂယုဆိုင်ရတယ်ပေါ့နော်ကိုကကိုတွေးတဲ့အတိုင်းဖြစ်လာတတ်တာများတယ်အဲ့တော့အာအလုံးလည်းသိပြီးသားပါဒါကတော့ကိုတွေးတဲ့အတိုင်းဖြစ်တယ်ကိုကောင်းတာတွေးရင်ကောင်းတာဖြစ်တယ်မကောင်းတာတွေးရင်တော့မကောင်းတာကဖြစ်လဲပေါ့နော်အဲ့တော့ကိုတွေးတဲ့အတိုင်းဖြစ်တယ်ဆိုတာတော့လူတိုင်းလက်ခံကြတယ်ဟုတ်တယ်ဟုတ်အဲ့ခါကျတော့ကျွန်မကဘာလေးကိုပါပို့ပြီးတော့ဟိုပေါ့နော်အဲအလုံးကိုပို့ပြီးတော့ပူကောင်းတာတွေရစေချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီဟာလေးကိုဒီမှာဟို sharing လုပ်ပေးခြင်းစိမ့်ဖြစ်သွားတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့လीအဲပြီးခဲ့တဲ့ရက်ကပေါ့နော်ကျမရဲ့အိမ်အနောက်ကိုပေါ့နော်အေးခါရင်းကြီးတွေကဒီတိုင်းပဲဟိုတိုက်ချွတ်နေတာပဲပေါ့နော်။ဒါပေမဲ့ New Year ရောက်တော့မယ်ဆိုတဲ့ခါကျရင်တော့ဒီတပြင်းလုံးပေါ့နော်။ဒီကျမ်းပြင်းတပြင်းလုံးကိုဟိုဥမာပြောင်းလက်သွားကွာတိုက်ချင်တယ်ပေါ့ပြောရမယ်ဆိုလို့ရှိရင်ပြောင်းလက်သွားအောင်တိုက်ချင်တဲ့ခါကျတော့အဟိုနားတစားဒီနားတစားလုံနေရစိတ်ထဲမှာပေါ့နော်ဟိုဘယ်လိုမျိုးလဲဆိုတဲ့ခါကြတော့လို့ရှိရင်ဟိုတိတ်ပြီးတော့ပြီးပြည့်စုံကိုခံစားမနေရဘူးကိုအလုပ်တစ်ခုမပြီးသေးသလိုခံစားရတယ်ဒါနဲ့ဟဲ့တပြင်းလုံးကိုတိုက်ချင်တယ်တပြင်းလုံးကိုတိုက်ချင်တယ်ဆိုပြီးတော့အမြင်နဲ့အတွေးဖြစ်နေတဲ့ခါကြတော့အပြီးခဲ့တဲ့ရက်ကဘာဖြစ်သွားလဲဆိုတော့အဝိဇ္ဇောဇက်ကပိုက်ကနေရေမထွက်ပင်နေတိတယ်မှာအောက်ကနေအကုန်ရှန်ထွက်သွားတာပို့ထွက်သွားတာအဲ့တော့နောက်ပြီးတကယ်လုံးကဘာဖြစ်သွားလဲဆိုတော့ရေအိုင်သွားတယ်ပေါ့နော်ဟဲ့ရေတွေတော့အိုင်သွားပြီဘာဖြစ်လဲညာဖြစ်တယ်မတွေးလိုက်ဘူးအဲ့ဒီချိန်မှာအငါစနစုတောင်းနေတာငါတွေးနေတာပြည့်သွားတာပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့ရေတိုင်လုံးရှင်းဖြစ်သွားတဲ့ခါကျတော့အကုန်လုံးကိုထုတ်ပြီးတော့ရှင်းလိုက်ရပြီးတော့အကုန်လုံးကိုပြောင်းလဲသွားအောင်ကိုစေးကျင်တဲ့နေရာတွေကအစပေါ့နော်ကိုတိုက်ချွတ်နေတာတွေကအကုန်လုံးတိုက်ချွတ်ပြီးတော့ပြောင်းလဲတာကိုဖြစ်သွားတာပေါ့နော်ဟဲ့တွေးလားကိုလိုပို့ကိုစိတ်ထဲမှာပို့ပြီးတော့ belief က strong ဖြစ်လာတယ်ပေါ့နော်ပြောရမယ်ဆိုလို့ရှင်တွေးရမလားကိုကတွေးရင်တွေးတဲ့အတိုင်းဖြစ်တတ်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုကောင်းတာတွေကိုတွေးနိုင်ဖို့အရေးကြီးတယ်ကောင်းတာတွေကိုများများတွေးတယ်ဆိုလို့ရှိရင်လေကိုကောင်းတာတွေးနေတဲ့အခါတိုင်းမှာကိုစီကိုကောင်းတဲ့အရာတွေပဲပို့လာမှာပေါ့เนาะအဲ့တော့မကောင်းတာကောင်းတာဆိုတာတော့ရှိကောင်းရှိမှာပဲအဲ့တော့ဟိုမကောင်းတာတွေးမိတယ်ဆိုလို့ရှိရင်လေဒီတစ်ခါတည်းပေါ့တတိထားကြည့်လိုက်ပေါ့စိတ်ထဲမှာပေါ့เนาะကိုမကောင်းတာတွေးမိရင်တော့မှအဲ့ဒီဟာလေးကိုငါဘလို့လေးလှုပ်လိုက်မယ်ဆိုရင်ကိုတကယ်ဘဝမှာကြုံလာတဲ့အခါမှာလဲပေါ့เนาะအဲ့ဒီအတွေးလေးအတိုင်းကျမတို့ဖြတ်ကျော်မိတတ်ကြတယ်ပေါ့เนาะဒါလေးကိုတတိထားပြီးတဲ့အခါကြလို့ရှိရင်အဲကိုတွေးရင်တွေးတဲ့အတိုင်းဖြစ်တတ်တာမို့လို့ပေါ့เนาะကောင်းတာပဲတွေးတွေးမကောင်းတာပဲတွေးတွေးပေါ့နော်တွေးမိတဲ့နေရာမှာမရက်လိုက်ပဲနဲ့ကိုဘလိုလေးတွေလုံမယ်ဘလိုပိုကောင်းအောင်လုံမယ်ဆိုတဲ့အရာလေးကိုဖြည့်ဆွက်တွေးပြီးတဲ့အခါကျရင်ကိုရဲ့အတွေးတိုင်းရလာပါလိမ့်မယ်လို့အားလုံးကိုဟိုမျှဝေပေးချင်တာပါအဲကျေးဇူးများကြီးတင်ပါတယ်ရှင်ဘိုင်ဘိုင်